ဝင်းမင်္ဂလာပါကျောင်းရှင်းစာပါဒီနေ့ဘလော့လေးကတော့စပိန်အခုမှစစီမဲ့သူတွေအဲစပိန်ဒစီဝယ်တော့မယ်ဆိုလို့ရှိရင်အဲ29 size လဲစီးကျင်တယ်အဲ brand new လဲစီးကျင်တယ်အဲ carbon frame လေးလဲလိုချင်တယ်ဆိုတဲ့သူတွေအတွက်ပေါ့နော်အဲဒီအဲ Twitter ဘိန်းကထဲတင်စဉ်းစားတဲ့နဲ့ဘိန်းလားဆိုတာကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်အဲဒီဘိန်းလေးကတော့ကျွန်တော်သူတယောက်ရဲ့ပိန်းလေးပါအဲသူဝယ်ထားတာတော့9လလောက်ရှိပြီအဲသူဒီပိန်းလေးကိုကျွန်တော် review လုပ်မယ်လို့အဲရည်ရထားတာပေါ့နော်အဲ့တော့ကျွန်တော်အဲခီးစင်တွေမှာလည်းသူစီကကျွန်တော်ယူပြီးတော့အဲစီးကြည့်ပြတယ်သူကလည်းကျွန်တော်ခီးတွေမှာပါတဲ့သူဆိုတော့ကျွန်တော်ဒီပိန်းလေးရဲ့အထာကိုလည်းတော်တော်လေးသိနေပြီပေါ့နော်အဲအဲ့အတွက်ကြောင့်အဲကျွန်တော်သိတဲ့အတွေ့အကြုံလေးရဲ့အဲကျွန်တော်မြင်တဲ့အမြင်လေးရဲ့ကိုပေါင်းပြီးတော့ပေါ့နော်အဲဒီ Twitter ဘိန်းလေးကဝယ်မဲ့သူတွေအတွက်ပေါ့နော်အဲထဲသင်းစဉ်းစားတဲ့အချက်တွေကိုကျွန်တော်အတွေ့အကြုံလေးနဲ့ရောပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်ဒီ Twitter တို့ Writer တို့ဆိုတာတော့ကျွန်တော်မြန်မာနိုင်ငံအတွက်ပေါ့နော်ရည်ရွယ်ပြီးထုတ်ထားတဲ့ free နေလို့ကျွန်တော်အကြံပြင်းသိရတယ်ပေါ့နော်အဲအခုဒီ model လေးကတော့ကျွန်တော်တို့ Twitter ရဲ့ Leopard Pro ပေါ့နော်အဲ model လေးဖြစ်ပါတယ်သူကတော့ dark gray color လေးပေါ့နော်အဲ dark gray color လေးဆိုပေမဲ့သူကဟိုတော်တော်လေးလှတယ်အဲ bling bling ပုံစံလေးပေါ့နော်အပြောင်ပုံစံလေးဖြစ်နေရယ်ကာဗွန်လည်းဖြစ်နေတော့အဲကြည့်ရတာတော်တော်လေးဆိုးပေါ့နော်အဲလှတယ်အဲ spec တွေကိုပြောရမယ်ဆိုလို့ရှင်တော့သူက frame ကတော့ခုနကပြောသလိုပဲကာဗွန် frame အဲကျွန်တော် fog ကတော့ကျွန်တော် Twitter aluminum alloy ကို fog ကိုတုံးမိထားတယ်အဲ့ဒါကိုမှသူက air fog ကိုမှသူက remove လုပ်နေပါတယ်ဆိုတော့မဆိုးဘူးပေါ့နော်အဲနောက်တစ်ခုကအဲ brake ဆိုရင်ကျွန်တော် tetro ကိုတုံးထားတယ်အဲ crank ကတော့ကျွန်တော် retro spec hollow crank ကိုတုံးထားတယ်ကက်ဆက်က retro spec ပဲအဲ ring ကတော့ဒီနေ alloy အဲကျွန် hub ကတော့ o bearing ပေါ့နော်အဲ carbon hub တွေကိုသုံးမိထားတာဖြစ်ပါတယ်အဲအဲ့ဒီမှာကျွန်တော်သဘောကျတဲ့အချက်လေးပြောရမယ်ဆိုလို့ရှင်ဒီကဒီဇေးတန်းနဲ့29ကိုစီးရတယ်ပြီးတော့ carbon frame ကိုစီးရတယ်အဲအဲ့ feeling ကတော့မဆိုးဘူးပေါ့နော်အဲဇေးတန်းဆိုလို့သူ့ရဲ့ဇေးတန်းကအဲကျွန်တော်ဒူဝယ်တာကတော့ကြာပြီဆိုတော့သူကအဲ18သိန်းခွဲတော့ပေးရတယ်18သိန်းခွဲတော့အခုဆိုတော့89ပေါ့အဲထားပါ18သိန်းလောက် every ပြောလိုက်မှာပေါ့နော်အဲ18သိန်းဝန်းကျင်လောက်ရှိရပေါ့အဲကျွန်တော် crank က hollow crank ဖြစ်သွားတယ် gear မှာဆိုလို့ရှိရင် one drive ဖြစ်သွားတယ်အဲ gear one drive ကိုနောက်တွဲဆိုလို့ရှိရင်ကျွန်တော် dio တွေ m6100 အဲနောက်တွဲကိုသုံးမိထားတယ်ဒါကလည်းအဲစိတ်ကျင်နေဖို့ကောင်းတဲ့နောက်တွဲ series တစ်ခုပဲပေါ့နော်ကျွန်တော် shutter မှာဆိုလို့ရှိရင် shimano dio တွေပဲ m6100ကိုပဲသုံးမိထားတယ် air fog ကိုမှကျွန်တော် lock ပါရတယ်ဆိုတော့တော်တော်လေးတော့နည်းတော့ကြိုက်တယ်အဲကြောဖင်နိုင်ကုန်မှာဆိုလို့ရှိရင်အဲ retro spec ကိုတုံးထားတယ် CG ရတဲ့ quality အရာကတော့အရင်ညံ့တဲ့ထဲမှာမပါဘူးတော်တော်လေးအဲထိုင်လို့ကောင်းတယ်ကျွန်တော်တို့အဲ hub ကိုအတန်မြည်ခြင်းတယ် carbon လိုချင်တဲ့လူတွေကတော့ဘာမှ upgrade လုပ်စရာမလိုဘူးသူမှပါပြီးသား4 bearing carbon hub ကိုတုံးထားတယ်အဲအဲကောင်ကလည်းအတန်ကလည်းကျွန်တော်နားထောင်ကြည့်ရတဲ့လောက်ကတော့မိုက်တယ်ပေါ့နော်အတန်မဆိုးဘူးပေါ့နော်အဲအဲ့မှာကျွန်တော်နည်းနည်းသဘောမကျတဲ့အချက်လေးတွေဆက်ပြီးပြောမယ်ပေါ့နော်အဲဘာတွေလဲဆိုတော့ဒီ तू ကကာဗွန်ဖြစ်တယ်ဗျာကာဗွန်ဖြစ်နေပြီမဲ့ तू ကအရင်ကြီးရောဟိုပေါ့မနေဘူးပေါ့နော် 11.5kg လောက်တော့ရှိရပေါ့နော်ဒါကလည်းကျွန်တော်ထင်တယ်အဲ frame ကအခုပဲကကာဗွန်ပဲဖြစ်နေပြီမဲ့အခြားအစိတ်ပိုင်းတွေကတော့အဲကျွန်တော် light weight ဘက်ကိုသွားတာမျိုးမဟုတ်ဘူးပေါ့နော်နည်းနည်းလေး weight ရှိရပေါ့နော်ဥမာအဖြစ် cassette ပေါ့နော်နောက် cassette အချက်တွေဆိုလို့ရှိရင်ကျွန်တော် retro spec cassette ကိုတုံးမိထားတယ်ပေါ့နော်အဲအဲ့နေရာမှာဒါ DOE ရို SLA လို့ဆိုလို့ရှိရင်တော့ weight ကနည်းနည်းလေးပို့ပြီးတော့ပေါ့နိုင်တယ်ပေါ့နော်ဒါကလည်းသူ့ကိုတွားပြီးအပြစ်ပြောလို့မရဘူးပြဘာဖြစ်လို့လဲဆိုတော့သူ့ဈေးတန်းနဲ့ဟိုဒီလောက်ပဲပါနိုင်တယ်ပေါ့နော်အဲတကယ်လို့ဒါခုနပြောတဲ့ SLA တို့ဘာလို့ cassette တွေတုံးမိထားမယ်ဆိုလို့ရှိရင်တော့အဲဒီဈေးတော့မရဘူးပေါ့နော်ဈေးကတော့ဟိုပို့ပြီးတော့များသွားနိုင်တယ်ပေါ့အဲ့အတွက်ကြောင့်ကိုယ်နဲ့ weight short ထားတယ်ကျွန်တော်ထင်ပါတယ်အဲပြီးတော့နောက်တစ်ခုက crank ရှေး crank ကကျွန်တော် retro spec crank ကိုပဲတုံးမိထားတယ်ပေါ့နော် hollow တော့ hollow ဖြစ်သွားတယ်ဒါပေမဲ့သူ့ရဲ့ရုပ်ထွက်ကိုတော့ကျွန်တော်သိမကြိုက်ဘူးဟိုနည်းနည်းဟို simple အရန်ဖြစ်လုံတယ်ဗျာဟိုသိမလှဘူးလို့ကျွန်တော်ခန်းစားမိတယ်ပေါ့နော်အဲဒါပေမဲ့သူ crank ရှေးသွားက36သွားကိုတုံးမိထားတယ်ပေါ့နော်36သွားဆိုတာကတော့မဆိုးတော့မဆိုးဘူးပေါ့နော်ကျွန်တော်မြေပြဲမှာပဲနင်းနေအဲတောင်ပေါ်ပဲတက်တက်တော့အဆင်ပြေတယ်အဲမြေပြမှာနေတော့ suite နည်းနည်းပူရတာပေါ့နော်အဲကျွန်တော်ကတော့အဲ34လောက်ထိပဲကျွန်တော်သဘောကျတယ်ကျွန်တော်ဟိုကျွန်တော်ရဲ့ feeling ပေါ့နော်အခုလောတယ်ကျွန်တော်ဘိန်းမှာတော့32တုံးလာတာပေါ့နော်အဲ36ကတော့မဆို suite ကြိုက်တဲ့လူတွေအတွက်ကတော့ share ပဲဗျာအဲ brake ကတော့အဲသူက tetro ကိုတုံးမိထားတာဗျာအဲကျွန်တော်အဲ့ဒါလည်းတစ်ချက်သဘောမကျဘူးအဲ့ဒီနေရာမှာသာ Shimano လောက်တုံးမိထားတယ်ဆိုလို့ရှိရင်တော့ကျွန်တော်ဟိုနည်းနည်းလေးသဘောကျရပေါ့နော်အဲ tetro ကြီးကျတော့ကျွန်တော်သိမကြိုက်ဘူးပေါ့နော်အဲဒါကတော့ပါစင်နဲ့အရာပြောပြတာပါအ
ကျွန်တော် frame buy အနေနဲ့ပြောရမယ်ဆိုလို့ရှင်တော့သူ frame ကတော်တော်လေးတော့လှတယ်အချိုးစားတွေဘာတွေကလည်းမိုက်တယ်ပေါ့နော် carbon frame လည်းဖြစ်နေတော့အဲကြည့်ရတာမိုက်တယ်ဒါပေမဲ့အဲတိတ်ပြီးတော့ဒီ van ပေါ့နော် Twitter ဥမာ carbon ကိုကျွန်တော်နည်းနည်းတိတ်အားမရဘူးနည်းနည်းလေးပြော့တယ်လို့ကျွန်တော်ခံစားမိတယ်ပေါ့နော်အဲဒါကတော့ကျွန်တော် person နဲ့အမြင်မှာတယောက်နဲ့တယောက်တော့ဒူမာတော့မဟုတ်ဘူးပေါ့နော်အဲပြီးတော့ကျွန်တော်ဒီမှာတစ်ချက်ဆိုရင်ဒီနားမှာဆိုရင်ဒီဟိုစီးလေးနဲ့ပဲ့သွားထိတာနည်းနည်းလေးထိတာပဲဖြည်းဖြည်းလေးပဲပေါ့နော်ဒါပေမဲ့တောင်းတော့မဖြစ်တဲ့အနေထားလေးဆိုပေမဲ့နည်းနည်းလေးပဲ့သွားတဲ့ပုံစံမျိုးလေးဖြစ်သွားတယ်ပေါ့နော်အဲအဲ့တစ်ချက်လေးကိုလည်းကျွန်တော်နည်းနည်းသဘောမကျဘူးအဲ frame ကိုလည်းအဲနည်းနည်းလေးသဘောမကျဘူးပေါ့နော်ကျွန်တော်ဒါပေမဲ့အဲသူ့ဈေးတန်းသူ့မှာပါတဲ့ spec တွေကတော့မစိုးဘူးအဆင်ပြေလို့ကျွန်တော်ပြောလို့ရတယ်ပေါ့နော်အဲဒီဈေးတန်းမှာတော့အများကြီးမျောလင်းလို့မရဘူးအဲသူ့ဈေးတန်းမှာ carbon frame ရမယ်အဲကျွန်တော်တို့ဒီ29စီးရမယ် brand new စီးရမယ်အဲပင်1ရရမယ်အဲ airfog တွေဖြစ်မယ်အဲဒါမျိုးတွေနေနေမယ်တော်တော်လေးမစိုးလို့ပြောလို့ရတယ်ပေါ့နော်သူစီးမှာဆိုလို့ရှင်ဒီတိုင်းအဲကျွန်တော် upgrade buying နေနေရလုံးမယ်ဆိုလို့ရှင်တော့အများကြီးတော့လုံးစရာမလို့သူကလည်းသူတော့ပြေစုံနေရလို့ပြောလို့ရတယ်အဲကျွန်တော်အနေနဲ့ upgrade လုပ်ပါဆိုရင်ကျွန်တော် sheet crime ကဟော်လိုတော့ဟော်လိုပဲကြာမယ် design ကြောင့်ကျွန်တော်နည်းနည်းမကြိုက်ဘူးပေါ့နော်အဲလဲမယ်ပြီးရင်နောက်ကက်ဆက်ကိုကျွန်တော်လဲခြင်းတယ်အဲဒီမှာပါတဲ့ retrospect ကိုကျွန်တော်တိတ်တဘောမကြောက်ဘူးပေါ့နော်အဲအားလေးကျွန်တော်လဲမယ်အဲပြီးသွားလို့ရှင်နောက်လဲမယ်ဆိုတော့ fog ပေါ့ပြီးလို့ရှင် brake ပေါ့အဲအဲအားလေးလဲပြီးသုံးမယ်ဆိုရင်တော့တော်တော်လေးတော့အဆင်ပြေသွားမယ်လို့ထင်တယ်ဘာလို့ဆိုတော့အဲဒီ stem တို့အဲဒီဘာတို့ကကျတော့ဒီ Twitter ကဟာဒီ align တွေသုံးမိထားတာဆိုတော့အဲ့လောက်ကြီးလဲဟိုမညံ့ဘူးပေါ့နော်အဲ့တော့အဆင်ပြေပါတယ်ဆက်သုံးမှုတော့ပေါ့နော်အဲ့တော့ဆရာကြီးတို့အနေနဲ့ဒီဈေးတန်းနဲ့ဒီ frame carbon frame ကိုသုံးမလားဒါမှမဟုတ်သူနဲ့ဈေးတန်းထဲမှာရှင်လို့ရတဲ့ alloy frame တွေဖြစ်တယ်ပေါ့နော် carbon တော့မရဘူး alloy frame တွေဖြစ်တယ်ကျွန်တော် carzy dash တို့အဲပြီးသွားလို့ရှိရင်ကျွန်တော်ရှိအဲ giant tylon 0တို့1တို့အဲအဲ့ကောင်မျိုးတွေကိုသုံးမလားပေါ့နော်အဲဒါမှမဟုတ်အဲပတ်စံနဲ့ထက်ဆက်ပြီးတော့ဒီထက်ကောင်းတဲ့ brand လေးကိုအသုံးပြုမလားဆိုတာတော့အကူတိုင်းရွေးချယ်ကြည့်ရပါဘောเนาะအဲဒီဈေးတန်းထဲမှာကာဗွန်လည်းစီးရမယ်အစ်စ်လည်းစီးရမယ်29လည်းစီးရမယ်ဆိုလို့ရှိရင်တော့ rider နဲ့ဒီ twitter ကတော့ရွေးချယ်စရာဟိုဖြစ်နေတယ်ဘောเนาะအဲကာဒါကတော့ကာဗွန်မှကာဗွန်ဖြစ်နေတဲ့သူတွေအတော့ဘောเนาะအဲကျွန်တော်ကတော့အခုချိန်ဒီကာဗွန်စီးဖို့နည်းနည်းလေးကြောက်နေသေးတယ်ကျွန်တော်တိတ်မကြိုက်တဲ့ထဲမှာပါတယ်ဘောเนาะအဲကျွန်တော်ကတော့ဒီဈေးတန်းလေးတွေမှာဒါလေးရွေးချယ်စရာလေးရှိတယ်အဲဆိုတဲ့အချက်ကိုကျွန်တော်ဟိုထောက်ပြပြောဆိုပေးတာဖြစ်ပါတယ်ဒီဘိန်းတွေကိုဝယ်ယူခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တည်ရတဲ့တော့ join လို့အဲကျွန်တော် saint bicycle တို့မှာရောင်းတာတွေ့ရတယ်ဗောနော်အဲဒီဗီဒီယိုကကျွန်တော်စွန်းသာ post အဲမဟုတ်တာဖြစ်တဲ့အတွက်ကြောင့်အများကြီးတော့ကျွန်တော်ပြောမနေတော့ဘူးကျွန်တော်တွေ့ရတဲ့ sign လေးတွေကိုကျွန်တော်ပြောပြပေးတာဖြစ်ပါတယ်ဆိုတော့ဒီဗီဒီယိုလေးကဒီလောက်ပါပဲကျွန်တော်ပြောသွားတဲ့အချက်တွေကိုကြည့်ပြီးတော့ဗောနော်ဒီ Twitter ဘိန်းလေးကဝယ်သင့်လားမဝယ်သင့်လားဆိုတော့ဟိုအနေငယ်စဉ်းစားလို့ရသွားမယ်လို့ကျွန်တော်ထင်ပါတယ်အဲကျန်တဲ့အပိုင်းကတော့ကိုယ်တိုင်စဉ်းစားဆုံးဖြတ်ပြီးတော့ဝယ်ရမှာပေါ့နော်အဲ့တော့အဲဒီဗီဒီယိုလေးကကျွန်တော်ဒီဘိန်းလေးကိုစီးကြည့်တဲ့အတွေ့အကြုံရယ်အဲကျွန်တော်မြင်တဲ့အမြင်ရယ်အဲပြီးသွားလို့ရှိရင်အဲအခုစီးတဲ့သူရယ်ပေါ့နော်အဲ feeling ရယ်ကိုကျွန်တော်ပေါင်းဆက်ပြီးတော့အဲဒါဒီဗီဒီယိုလေးကပြောပြပေးတာဖြစ်ပါတယ်အဲကျွန်တော်ဒီဟို personality လုံးဝမပါပါဘူးပေါ့နော်အဲတယောက်နဲ့တယောက်ကတော့သဘောထားကွဲလဲနိုင်ပါတယ်အဲ့တော့ဒီဘိန်းလေးကိုစီးနေတဲ့လူတွေရှိတယ်ဆိုလို့ရှိရင်လည်းအဲဘာတွေအဆင်ပြေတယ်ဘာတွေအဆင်မပြေဘူးလဲဆိုတာကိုအဲဒီဗီဒီယိုရဲ့အောက်မှာဝင်ရောက်ပြီးဆွေးနွေးသွားလို့ရပါတယ်ဒါမှလည်းချာဝင်မဲ့သူတွေအတွက်ပေါ့နော်အဲထည့်သွင်းစဉ်းစားလို့ရတဲ့အချက်လေးတွေဖြစ်နိုင်မှာပေါ့နော်ဗီဒီယိုလေးကိုဆုံးအောင်ကြည့်ပြီးတော့အားလုံးကိုကျေးဇူးတင်ပါတယ်အဲကျွန်တော်နောက်ထပ်စိတ်ဝင်စားစရာနောက်လေး sharing video တွေပြန်လာပါမယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်တွေ့ကြတာပေါ့